အကိုရဲ့မိမတိုင်းရတယ်ငွေမတ်တာကြီးပဲလားမိမတွေကငွေမတ်တာမဟုတ်ဘူးပေါ့နော်ဟိုလူတွေကမိမတွေပတ်စံမတ်တယ်ပတ်စံမတ်တာမဟုတ်ဘူးဒါပေမဲ့ပတ်စံရှိတဲ့လူတွေရှိမှရှိတဲ့ကြွယ်ဝမှုတွေ protection တွေတိုးတက်မဲ့ဘဝတွေကိုလိုချင်တာပေါ့နော်စဉ်းစားကြည့်မိမတယောက်ကကိုနဲ့ကလေးယူမှာလေဒီကလေးရဲ့ဒီ family ကိုတော့ protection မပေးနိုင်တာမွဲနေတဲ့ကောင်တွေကဘယ်လို protection ပေးနိုင်မှာစဉ်းစားကြည့်ဒီဘဝမှာ money is not everything ဒါပေမဲ့ money will get you something ဟုတ်တယ်မလား money က everything တော့မဟုတ်ဘူးဒါပေမဲ့ပတ်စံရှိမှပဲလိုချင်တာရမှာပတ်စံရှိမှပဲယောဂတွေကုလို့ရမှာအဲ့ဒီ protection ကိုသူတို့ကလိုချင်တာပေါ့နော်မိမတွေငွေမတ်တယ်ဆိုတော့ကိုအများနဲ့ကြားနေတာသူတို့ကငွေမတ်တာမဟုတ်ဘူးပေါ့နော်ပတ်စံရှိပြီးတော့တတ်တိမရှိတဲ့ကောင်တွေဆိုရင်လည်းအလကားပဲဘာလို့ဆိုတော့တချို့တွေဆိုရင်ပတ်စံရှိရစောက်ရမ်းကက်စီနေတယ်ဘာလို့ဆိုပတ်စံရှိပြီးတတ်တိမရှိတဲ့ကောင်တွေပို့ပြီးယွန်ရတယ်ပေါ့နော်သူတို့ကလည်းအဲ့ဒါမျိုးလိုချင်တာမဟုတ်သူတို့က protection လိုချင်တာသူတို့ဘဝအတွက်ကောင်းဖို့လိုချင်တာပေါ့နော်